မင်္ဂလာပါခင်ဗျာ MC တရင်ဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့မြန်မာတက္ကသိုလ်1388ခုနှစ်ဝါဆိုလ25ရက်ခရစ်နှစ်2016ခုနှစ်ဇူလိုင်လ9ရက်စနေနေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့တရင်တွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဒီကနေ့မှာရှုစားကြရမယ့်တရင်တွေမှာဆိုရင်တော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာနေပြည်တော်မှာရောက်ရှိတရင်တုံးနေတဲ့မိုင်းပုံးဆရာတော်ကိုတွားရောက်ဖူးမြော်တဲ့တရင်နိုင်ငံတော်သမ္မတဦးထင်ကျော်ကလုပ်ငန်းတွေပေါ်မှာတာဝန်ယူမှုရှိဖို့ကုမ္ပဏီတွေကိုပြောဆိုလိုက်တဲ့အကြောင်းကမ္ဘာအနည်းဆုံးအကောင်လုံးသတ်မှတ်ထားတဲ့တရဝါတကောင်မျက်စိလန့်လန့်ပါပြီးပီရူးကိုရောက်ရှိလာတဲ့တဲ့စားတဲ့တဲ့တွေနဲ့အတူတခြားထူးခြားတဲ့ပြည်တွင်းပြည်ပတဲ့တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကနေပြည်တော်မှာရောက်ရှိတဲ့တဲ့တုံးနေတဲ့မိုင်းပုံးဆရာတော်ကိုဇူလိုင်လ10ရက်နေ့ညကတွားရောက်ဖူးမြော်ခဲ့ပါတယ်မိုင်းပုံးဆရာတော်ဗဒနာညာနာတံဝရကိုစစ်ဆိုးရလက်ထက်ကပြည်တော်စုမှခွဲထွက်ရန်ဟောပြောစီအုံးမှုနဲ့ဖမ်းဆီးဖို့ကြိုးစားခဲ့တာကြောင့်ထိုင်းနိုင်ငံကိုပြောင်းရွှေ့တရင်သုံးနေခဲ့ရတာဖြစ်ပါတယ်။2010ရက်သားဆိုရတက်လာပြီးနောက်ပိုင်းပြည်ထရေးဝန်ကြီးဌာနကတာမြင့်မိတ်များကိုပြန်လည်ရုပ်သိမ်းပေးခဲ့တာကြောင့်မြန်မာနိုင်ငံကိုပြန်လည်ကြွားရောက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။အစိုးရတည်းရဲ့ငင်းချမ်းရေးဖြစ်စဉ်တွေမှာအမျိုးသမီးတွေပါဝင်နိုင်မှုအတွက်အမျိုးသမီးအရေးဆောင်ရွက်နေတဲ့အရက်ဖက်အဖွဲ့အစည်းတွေကကြိုတင်ပြင်ဆင်မှုတွေပြုလုပ်နေတာပါ။ဒီတဲ့င်းကိုတော့ MCN တဲ့င်းတော့ကေဇွန်နွေးကပေးပို့ထားပါတယ်။လက်ရှိငင်းချမ်းရေးဖြစ်စဉ်တွေမှာအမျိုးသမီးတွေပုံမူပါဝင်နိုင်မှုအတွက်အစိုးရရဲ့ကူညီပံ့ပိုးမှုတွေလိုအပ်နေတယ်လို့အမျိုးသမီးအရေးဆောင်ရွက်နေတဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေကပြောပါတယ်။ဇူလိုင်လ6ရက်နေ့ကရန်ကုန်မြို့အလံပြဖျားလမ်းမှာရှိတဲ့ Park Royal Hotel မှာပြုလုပ်တဲ့အရက်ဖက်အဖွဲ့အစည်းတွေနဲ့မီဒီယာတွေ့ဆုံပွဲအပြီးမှာ Social Integration for Peace ကအစီအစဉ်မန်နေဂျာဒေါ်နယ်ဆန်ကအခုလိုပြောကြားခဲ့တာပါ။ကျွန်မအနေနဲ့ကတော့ဒီခုနပြောခဲ့သလိုပဲပေါ့နော်အမျိုးသမီးတွေပါဝင်ခွင့်ရဖို့ဆိုလို့ရှိရင်ပါဝင်ဖို့အတွက်အခွင့်အလမ်းပေါ့နော်လမ်းတစ်ခုဖွင့်ပေးဖို့လိုပါတယ်လို့အခုလောလောဆယ်အခြေအနေအားဖြင့်ကတော့ကျွန်တော်တို့ CSO တွေအနေနဲ့လည်းဒီအမျိုးသမီးတွေရဲ့ဒီအရေးချင်းမြင့်တင်တဲ့အပိုင်းကိုတော်တော်များများလုပ်နေပြီဖြစ်တဲ့အတွက်အမျိုးသမီးတွေတော်တော်များများဟာသူဟာနဲ့သူအရေးချင်းရှိနေပါပြီ။အဲ့တော့နိုင်ငံတော်အစိုးရအနေနဲ့သူတို့ကိုအခွင့်အလမ်းဖွင့်ပေးဖို့ပဲလိုပါတယ်။သူတို့ကို structure အရာပဲဖြစ်ဖြစ်တရားဥပဒေအရာပဲဖြစ်ဖြစ်အမျိုးသမီးတွေရဲ့ပါဝင်နိုင်တဲ့အခြေအနေတစ်ခုကိုစီစဉ်ထားပေးမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးဖြစ်စဉ်မှာအမျိုးသမီးပါဝင်မှုအတွက်ကတော့အရန်ကြီးမြင့်တက်လာမှာဖြစ်ပါတယ်လို့ငင်းချမ်းရေးဖြစ်စဉ်တွေမှာအမျိုးသမီးတွေပါဝင်လာနိုင်မှငင်းချမ်းရေးလုပ်ငန်းစဉ်တွေကိုအမျိုးသမီးတွေကိုယ်တိုင်ထက်ထဲဝင်ဝင်လှုပ်ဆောင်လာနိုင်မှာဖြစ်တယ်လို့အမျိုးသမီးများအတွက်ငင်းချမ်းရေးအဖွဲ့ဒါရိုက်တာဒေါ်သူဇာတင်ကပြောပါတယ်။ကျွန်မကတော့ law center မှာ in the news နဲ့ပေါင်းပြီး advocacy စာအုပ်ထုတ်ဖို့ရှိတယ်ပေါ့နော်။အမျိုးသမီးငင်းချမ်းရေးမှာပါဝင်ခြင်းအားဖြင့်ဘာတွေဖြစ်လာနိုင်လဲ။ရေရှည်တည်တံ့ခံရတဲ့ငင်းချမ်းရေးဖြစ်လာနိုင်တယ်။အမျိုးသမီးမပါဝင်ရင်ရောဘာတွေဖြစ်လာနိုင်လဲ။ဘာဆိုးကျိုးတွေဖြစ်နိုင်လဲဆိုတာနဲ့ပတ်သက်ပြီးတော့မိမောင်းထုတ်ပြထားတဲ့ interview တွေလုပ်ထားတဲ့ငင်းချမ်းရေးမှာတကယ်ပါဝင်ခဲ့တဲ့ဆရာမတွေရဲ့အမေးအဖြေတွေစစ်ပွဲအခြေအနေနဲ့ပတ်သက်ပြီးကျွန်မ advocacy စာအုပ်ကိုထုတ်ပြီးတော့ဒီလိုမျိုးပေါ့နော်ငင်းချမ်းရေးမှာအမျိုးသမီးပါဝင်လာဖို့လှုပ်ဆော်ဖို့ရှိပါတယ်။2014ခုနှစ်မတိုင်ခင်ကငင်းချမ်းရေးဖြစ်စဉ်တွေမှာအမျိုးသမီးတွေရဲ့ပါဝင်မှုက400ခန့်နှုန်းလောက်သာရှိရကနေအခု2016မှာတော့900ခန့်နှုန်းအထိရှိလာပြီဖြစ်ပါတယ်။အရေးအချင်းရှိတဲ့အမျိုးသမီးတွေမွေးထုတ်ပေးနိုင်ဖို့လိုအပ်တဲ့သင်တန်းပေးတာတွေအပြင်အမျိုးသမီးဆန်းဆောင်မှုမြင့်တင်ရေးသင်တန်းတွေလည်းတင်ကြားပေးသွားဖို့ရှိနေတယ်လို့အမျိုးသမီးအရေးဆောင်ရွက်နေတဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေကပြောပါတယ်ရှင်။နိုင်ငံတော်သမ္မတဦးထင်ကျော်ကရေအားလက်စစ်ထုတ်လုပ်ရေးလုပ်ငန်းတွေလှုပ်ဆောင်ရမှာတဘာဝပတ်ဝန်းကျင်ကိုမပြတ်ယူစေဖို့ပြည်သူတွေရဲ့စီးပွားဘဝမထိခိုက်စေဖို့နဲ့လုပ်ငန်းလုံးဆောင်နေတဲ့ကုမ္ပဏီတွေအနေနဲ့လုပ်ငန်းတွေအပေါ်မှာတာဝန်ယူမှုရှိစေရန်တို့ကိုပြောကြားလိုက်ပါတယ်။အဲ့ဒီလိုပြောကြချက်ဟာပြီးခဲ့တဲ့ဇွန်လ9ရက်နေ့ကကြောက်စင်မြို့နယ်ရှိရဲရွာရေအားလျှပ်စစ်တပ်အဖွဲ့စက်ရုံကိုတွားရောက်ကြည့်ရှုစစ်ဆေးစင်မှာပြောကြားလိုက်တာပါ။နိုင်ငံတော်သမ္မတကြီးနဲ့တာဝန်ရှိသူတွေဟာရဲရွာရေအားလျှပ်စစ်စီမံကိန်းထုတ်လုပ်မှုအခြေအနေတွေကိုစက်ရုံတာဝန်ရှိသူတွေနဲ့လည်းဆွေးနွေးပြောကြားခဲ့ပါတယ်။အဲ့ဒီနောက်ဝန်ထမ်းအင်အားတွေကိုတွားရောက်ကြည့်ရှုစစ်ဆေးခဲ့ပြီးဝန်ထမ်းမိသားစုတွေနဲ့တွေ့ဆုံနှုတ်ဆက်ခဲ့ပါတယ်ခင်ဗျာ။စပယ်တောင်းနဲ့ကျေးစင်တောင်းကတပ်ထုတွေကိုအစမတန်ထုတ်ယူနေတာကြောင့်နောက်6နှစ်အတွင်းတထုတိုက်ကုံဆုံးတော့မယ်လို့မြန်မာနိုင်ငံတထုတွင်အဖွဲ့ချုပ်ဥက္ကရာဦးတောင်းညွန့်ကပြောဆိုလိုက်ပါတယ်။ဒီတရင်အပြည့်စုံကိုတော့ MCN တရင်တော့တင်မာဆွေကရိုက်ကူးပေးပို့တာပြီးတရင်တော့အောင်ဆန်းဦးကတင်ဆက်ပေးတာပါတယ်။တက
ဂိုင်းနိုင်တဲ့သားကြီးစလင်းကြီးမျိုးနယ်ကစပယ်တောင်နဲ့ကျေးစင်တောင်တွေမှာမြန်မာရန်စီကုမ္ပဏီကဂျင်းနီ24ရေလုပ်ငန်းတွေကို20စီမံကိန်းနဲ့လှုပ်ဆောင်နေတာပါမြန်မာရန်စီကုမ္ပဏီကတနစ်ကိုတန်းချင်း 9,400 လောက်အစမတန်ထုတ်ယူနေတာကြောင့်နောက်6နှစ်အတွင်းဂျင်းနီတထုတိုက်ကုန်ဆုံးတော့မယ်လို့မြန်မာနိုင်ငံတထုတွင်အဖွဲ့ချုပ်ဥက္ကရာဦးတောင်းညွန့်ကပြောပါတယ်တန်းချင်းဒီလောက်တရက်ကို150ဒီလောက်4,500လောက်ရအောင်ကျွန်တော်ဆောင်ရွက်တဲ့ထုတ်လုပ်မှုပိုင်းနေမယ်အကုန်လုံးကိုခြေစားကြည့်မယ်ဆိုလို့ရှိရင်တော့နောက်ထပ်ကျွန်တော်တို့ဒီလက်ရှိတတ်တူတိုက်ရဲ့အနေထားရ6နှစ်ကျော်လောက်ဆောင်ရွက်လိုက်လို့ရှိရင်ဒါကျွန်တော်တို့ဒါလုပ်ငန်းပြီးသွားနိုင်တဲ့သဘောမျိုးရှိပါတယ်ဒါပြင်အခုလိုကျင်းနီအစမတန်ထုတ်ယူနေတာကြောင့်အချိန်တို့အတွင်းတထုတိုက်ကုန်ဆုံးသွားပြီးဒေသခံလူသမားတွေအနေနဲ့အလောက်ကန်ရှားပါမှုတွေနဲ့ရင်ဆိုင်ကြုံရမှာဖြစ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အနေနဲ့စနစ်တကျကင်တွယ်ဖြေရှင်းဖို့လိုအပ်နေတာပါဒေသတာဝန်ထားဆောင်နေရတဲ့အတွက်ကြောင့်ကျွန်တော်တို့မှာမိသားစုနဲ့စာဝန်ကြီးဆိုတာလည်းပဲတသိန်းဝန်းကျင်ဝင်ဝင်နေဘလို့မှမဖြစ်ပါဘူးနောက်ပြီးတော့ကျွန်တော်ဒီကျေးစင်တောင်ကြီးဆိုတာလည်းပဲကျွန်တော်စပယ်တောင်ပုံသွားပါပြီစပယ်တောင်ပုံပြီးတော့ကျေးစင်တောင်ကြီးခုတူပေါ်လုံးနေတယ်25နှစ်စီမံကိန်းလို့ဒါစီမံကိန်းနေတဲ့ပြောခဲ့တယ်ပေါ့အိုင်မဲလည်းပဲသူတို့ထုတ်ကြီးထုတ်လုံနေတဲ့ပမာဏနဲ့ကြည့်မယ်ဆိုရင်ကတော့ကျွန်တော်တို့နောက်ထပ်လှုပ်ရလို့ရှိရင်5-6နှစ်ပဲအဲလှုပ်ရလိမ့်မယ်ပြည်ရှင်စီမံကိန်းများရှိပြီးတော့ကျွန်တော်တို့နှစ်တူကာလအတွင်းမှာပြည့်ပြတ်သွားမယ်ဆိုရင်မြန်မာရန်စီဝန်ထမ်းများအနေနဲ့ပြည်ရှင်စီမံကိန်းကိုနှစ်တူလုပ်လိုက်မယ်ဆိုရင်ဘာဖြစ်သွားမလဲဆိုတော့ဒီတားစုစားဝင်ဒီအစီအပြေမှုများအစီအပြေမှုများတွေကြုံတွေ့လာမှာဖြစ်ပါတယ်မြန်မာနိုင်ငံကထွက်ရှိတဲ့ဂျင်းနီတွေဟာဂျင်းနီပါဝင်မှုအဆင့် 99.9 ရှိပြီးအဲ့ဒီဂျင်းနီတွေကိုဂျပန်နိုင်ငံနဲ့တရုတ်နိုင်ငံတွေကိုအများဆုံးတင်ပို့နေတာဖြစ်ပါတယ်။စလင်းကြီးမြို့နယ်ထဲမှာရှိတဲ့တဘဲတောင်နဲ့ဂျေးစင်တောင်တွေကဂျင်းနီ24ရေကိုဥပိုင်ကုမ္ပဏီလီမိတက်ဝမ်မောင်ကုမ္ပဏီနဲ့ရန်စီတက်ထု24ရေကုမ္ပဏီတွေက24နေတာဖြစ်ပြီးအလုပ်သမားသုံးဆိုင်နဲ့24နာရီလုံး24ထုတ်လုပ်နေတာဖြစ်ပါတယ်ခင်ဗျာ ဒုရယတမရဦးမြင့်ဆိုရဒီကနေ့နနက်ကအာစာနေပိမံပို့ချောင်းအောင်ဆန်းပြတိုင်းနဲ့ဝင်ကြီးများရုံးတို့ကိုလှည့်လည်ကြည့်ရှုစစ်ဆေးမှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီလိုလှည့်လည်ကြည့်ရှုရမှာရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့အစိုးရအဖွဲ့ဝင်တွေလည်းလိုက်ပါခဲ့ကြပါတယ်။လာမယ့်ဇွန်လ19ရက်နေ့မှာကြာရုံမဲ့69နှစ်မြောက်အာစာနေနဲ့အခမ်းအနားအတွက်လှည့်လည်ကြည့်ရှုစစ်ဆေးခဲ့တာဖြစ်ပြီးအခမ်းအနားနဲ့ပတ်သက်တဲ့ညှိနှိုင်းအစည်းအဝေးကိုလည်းအာစာနေကုန်းအစည်းအဝေးခန့်မှန်းမှာပြုလုပ်ခဲ့ပါတယ်။ဦးသိန်းစိန်အစိုးရလက်ထက်ကအာစာနေနဲ့အခမ်းအနားကိုဒုရယတမရဒေါက်တာဆိုင်းမောင်ခန့်သာတက်ရောက်ခဲ့ပြီးအခုနှစ်အာဇာနည်နေ့အခမ်းအနားကိုနိုင်ငံတော်ရဲ့အစိမ့်မြန်ဆုံးပုဂ္ဂိုလ်ဖြစ်တဲ့နိုင်ငံတော်တမန်တော်ဦးထင်ကျော်ကတက်ရောက်အလေးပြုပွဲရှိနေတာဖြစ်ပါတယ်ခင်ဗျာ။ဘောင်းငါပတ်တွေမှာဘင်ဆိုင်80ရာခိုင်နှုန်းနီးပါအသုံးပြုထားတာကြောင့်စားသုံးသူတွေအနေနဲ့တတိထားစားသုံးတင်တယ်လို့မြန်မာနိုင်ငံစားသုံးသူကာကွယ်ရေးအသင်းကတတိပေးပြောကြားလိုက်ပါတယ်။ဒီသတင်းအပြည့်စုံကိုတော့ MCN သတင်းတော့ကေတွေကပေးပို့ထားပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းရှိမုတ်ဖက်လုပ်ငန်းလုပ်ကိုင်သူတွေအနေနဲ့အများစုကတာရှိခံဆေးဝါးတစ်မျိုးဖြစ်တဲ့ဘင်ဆိုင်ကိုအသုံးပြုနေတာကြောင့်မြန်မာနိုင်ငံစားသုံးသူကာကွယ်ရေးအသင်းကအခုလိုသတိပေးပြောဆိုလိုက်တာပါ။အဲသူတို့ကဘာသုံးလဲဆိုတော့မုံငါးပါးမှာတာရှိခံဆေးဖြစ်ဘင်ဆိုင်သုံးတယ်။ဟဲ့လားအကုန်လုံးကဘင်ဆိုင်သုံးတယ်လို့ပြောတယ်။မုံငါးပါးမုံငါးပုံ10ခုမှာ9ခုလောက်ကဘင်ဆိုင်သုံးတယ်စားသုံးသူကာကွယ်ရေးအသင်းအနေနဲ့အင်းစိန်၊လိုင်သာယာ၊ရွှေပြည်သားစတဲ့မြို့နယ်တွေကမုတ်ဖက်လုပ်ငန်းရှင်တွေနဲ့ခေါ်ယူတွေ့ဆုံပြီးအမှန်တကယ်တာရှည်ခံဆေးဝါးတုံးဆွဲခဲ့တယ်လို့ဝန်ခံခဲ့တယ်လို့လည်းပြောပါဗျ။ဒါအပြင်မုတ်ဖက်တွေကိုဖြူစင်အောင်ဟိုက်ထရိုဆိုတဲ့ချူဆေးတွေကိုအသုံးပြုမှုတွေရှိနေတာလည်းဖြစ်ပါတယ်။မမဘီကိုတွင်းလာတဲ့ဒီအိတ်ခက်ချက်သားတွေမှာတော့ဖော်မလင်ပါတယ်။နောက်ပင်လယ်ငါးတချို့မှာလည်းဖော်မလင်သုံးတာတွေ့ရမပေါ့ဘူး။အမှန်တော့ဖော်မလင်ကဖူဂရိတ်မဟုတ်ဘူးအစားအသောက်မှာသုံးတဲ့ပစ္စည်းမဟုတ်ဘူး။သူကလူသေးကောင်းလေးပါလိမပေါ့အောင်ထဲကြဖော်မလင်ကအနေနဲ့တော်တော်ကြီးပါပဲသူ့ရဲ့ကမ်မီကဲကဒီဖော်မယ်ဒီဟိုက်ဆိုတဲ့အစိတ်ကဖော်မယ်ဒီဟိုက်ဆိုတာဂျိုးရင်းချင်းစီတဲ့အထိအစိတ်တင်တတ်တယ်လက်ရှိမှာမိုးဘတ်တွေသာမကပဲပဲပြားတွေမှာပါတာရှိခံဆေးအဖြစ်ဖော်မလင်ဆေးကိုအသုံးပြုနေတာလည်းဖြစ်ပါတယ်ဒါကြောင့်တာရှိခံဆေးအဖြစ်အသုံးပြုမယ်ဆိုပါက WHO မှာတရားဝင်ခွင့်ပြုထားတဲ့ Potassium Sulfate ကိုအသုံးပြုသင့်တယ်လို့လည်းပြောပါတယ်အစာအသောက်တွေမှာအခုလိုတာရှိခံဆေးဝါးတွေအသုံးပြုမှုကြောင့်ဟူလန်းချောင်းဆိုင်ရာယောဂါတွေအဆုတ်ရောင်ယောဂါတွေအပြင်ကင်ဆာယောဂါတွေအထိဖြစ်ပွားနိုင်တယ်လို့လည်းပြောပါတယ်ရှင်။စကိုင်းတိုင်းဒေသကြီးကလေးမြို့နယ်ကပြားမွေးမြူရေလုပ်ငန်းလုပ်ကိုင်သူတွေဟာယာတူလူဖောက်ပြန်မှုနဲ့ကုမ္ပဏီတွေကဈေးနှုန်းဝယ်ယူမှုတွေရှိနေတာကြောင့်အခက်အခဲတွေဖြစ်ပေါ်နေတာပါ။ဒီသတင်းအပြည့်စုံကိုတော့ MCN တင်းတဲ့နောက်တင်မာဆွေကရိုက်ကူပေးပို့ထားပြီးတင်းတဲ့နောက်ဒိန်းနိုင်ကတင်ဆက်ထားပါတယ်။ကလေးမြို့နယ်ကြံသာရွာတင်သားရွာမုတ်ထောရွာစတဲ့ခြေရွာတွေကပြားမွေ့မြူရေလုပ်ငန်းလုပ်ကင်သူတွေဟာရာသီဥတုဖောက်ပြန်လို့နှမ်းဆိုင်ခင်းတွေပျက်စီးပြီးပြားတွေအတွက်ဝိတ်ရီမရတာကြောင့်အစာအဖြစ်တကြားတွေအစာထုတ်ကျွေးမွေ့နေရတာပါ။ကျွန်တော်အခုဒီမှာဟိုအုံတရာဟိုဒါထိန်းကျွေးလေးကျွေးတာတော့မှကျွန်တော်အခုလောလောဆယ်ဆယ်ကိုကျွန်တော်အုံတရာဟိုတိတ်ခွဲကျွေးရပါတယ်။
အချိန်30တိတ်တိတ်ခွဲကြည့်ရတယ်။ဟိုကလေးမျိုးနယ်မှာတုန်းကတော့ကျွန်တော်အကုန်လုံးအုံ300စုစုပေါင်း36လုံးပုံနေပါတယ်။ဒါအပြင်ရရှိလာတဲ့ပြားရည်တွေကိုလည်းကုမ္ပဏီတွေကဈေးနှိမ်ဝယ်နေတာကြောင့်ပြားမွေးမြူရေးလုပ်ကိုင်သူတွေဟာအရှုံးပေါ်နေတယ်လို့ပြောပါတယ်။အရင်နှစ်တွေကပြားရည်အထွန်းလုံးကောင်းပြီးတပောင်ကိုချက်3500ဈေးပေါက်ခဲ့သလိုဒီနှစ်မှာတော့ချက်1500လောက်သာရရှိနေတာဖြစ်ပါတယ်။ကျော်တော့ခက်ခဲတယ်အများကြီးပါပဲ။ကျော်ခက်ခဲတယ်ရောကုန်ကြသေးကလည်းများတယ်ဗျ။ကိုကုမ္ပဏီတွေပေးတာ1500လောက်ပဲပေးရဆိုတော့ကျော်မှမွေးမြူခြင်းတိတ်တောင်မရှိတော့ပါဘူး။ဒီလုပ်ငန်းကိုရှေ့ဆက်လို့ရမလားဒီတိုင်းပဲနေရတော့မလားတော့စဉ်းစားမိပါတယ်ဗျ။ဆိုတော့တက်လာရောကျော်တို့မျှော်လင့်ချက်လေးတော့ရှိရပါဗျာ။လူတက်လာတော့ဒါပြားရည်စီးပွဲတည်ငြိမ်သွားရင်တော့ကျော်တို့တော့ဝမ်းသာတဲ့ထင်နေပါလိမ့်မယ်။ကလေးဒေသမှာပြားမွေးမြူရေးလုပ်ငန်းလုပ်ကံသူဦးရေ100လောက်ရှိပြီးဒီဒေသကထွက်တဲ့ပြားရည်တွေကိုပြည်ပနိုင်ငံတွေဖြစ်တဲ့ဂျပန်ကိုရီးယားနဲ့ထိုင်းနိုင်ငံတွေကိုအများဆုံးတင်ပို့နေတာပါဒါကြောင့်အခုလိုအခက်အခဲတွေနဲ့ရင်ဆိုင်နေရတဲ့ပြားမွေးမြူရေးလုပ်ငန်းရှင်တွေကိုသက်ဆိုင်ရာအစိုးရအဖွဲ့အစည်းတွေအနေနဲ့အဆင်ပြေအောင်ဖြေရှင်းပေးနိုင်ဖို့ပြားလုပ်ငန်းရှင်တွေကမျှော်လင့်နေကြပါတယ်ခင်ဗျာတိုက်ပံအမည်ဖူလင်ဖိုရာလို့ခေါ်တဲ့ကမ္ဘာအနေဆောင်ကောင်ဟာပေရူးနိုင်ငံပူကောဘာမြို့ကိုမျက်စိလည်လမ်းမပြီးဇူလိုင်လ9ရက်နေ့မနက်ကရောက်ရှိလာခဲ့ပါတယ်။သူကိုဒေသခံစပ်ပိုင်းရှင်တို့ကတရိပ်ထားမိခဲ့ပြီးတာဝန်ရှိသူတွေကိုအကြောင်းကြားခဲ့တာဖြစ်ပါတယ်။တာဝန်ရှိသူတွေကသူ့ကိုဘေးမဲ့တောကိုပြန်ပို့ပေးခဲ့ပါတယ်။အဲ့ဒီအနေကောင်တွေဟာအခုချိန်မှာမျိုးတုံးပြောက်ွယ်လူအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။သူတို့ဟာတရက်ကို15နာရီကနေ18နာရီကြာအဲ့လိရှိပြီးတရေဆောင်ချိန်ကတော့183ရက်ကြာမြင့်ပါတယ်။အနည်းဆုံးကောင်တွေဖြစ်ပေမဲ့မြန်ရင်လည်းဘယ်သူမှလိုက်မမီအောင်မြန်လို့နဲ့အဲ့ဒီအနည်းကောင်မျိုးစိဟာလက်ရှိမှာမျိုးစိ6ခုသာရှိပါတယ်ခင်ဗျာ MCN တရင်ဌာနကလည်းညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးဦးမှာဖြစ်ပါတယ်ထုံးလွှင့်ခဲ့တဲ့ MCN တရင်ဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်တွေကို www.mcntv.news မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook လူမှုကွန်ရက်စာမျက်နှာမှာဆိုရင်တော့ MCN TV News အမည်နဲ့ကြည့်ရှုနိုင်ပါတယ်MCN တရင်ဌာနရဲ့နေ့စဉ်ရုပ်သံစီစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါရစေ။ကျွန်တော်နေမင်းခါပါခင်ဗျာ။